ကလေးဖေကိုယူမိလို့ဆရာကိုပါပြင်မနေရတဲ့အကြောင်းရင်ဖွင့်လာခဲ့တယ်တရုတ်ဆောင်ပေါ်ချပြူခင်တရုတ်ဆောင်မင်းသမီးလေးပေါ်ချပြူခင်ကကိုယ့်ရဲ့ကလေးတွေများအင်္ဂလိပ်ကျောင်းတက်တဲ့အိမ်မှာလဲကျူချင်ထက်တည်နဲ့ညာဆိုရင်ပြည့်ရနိုးလဲတင်ရတယ်ပေးရဆိုကျူချင်ရောအကတင်နှန်းရောတက်ရတယ်အားချိန်တော့မရှိဘူးဒါကိုများပညာရေးကိုဦးစားမပေးပဲနုပညာလောကရဲ့ထိုးထဲတဲ့ပါညာနဲ့စဉ်းစားလေတနေ